တိထားရမယ့်မြေမြုပ်မိုင်အမျိုးအစားတွေကဘာတွေလဲ?မြေမြုပ်မိုင်အမျိုးအစားတွေကိုလူသက်မြေမြုပ်မိုင်နဲ့ရင်းဖြတ်မိုင်ဆိုပြီးနှစ်မျိုးခွဲခြားနိုင်ပါတယ်။လူသက်မြေမြုပ်မိုင်မှာမှရုပ်ချီးပောက်ကွဲမိုင်နဲ့အစထွက်လူသက်မိုင်ပောက်ကွဲမိုင်ဆိုပြီးနှစ်မျိုးရှိပါတယ်။ရုပ်ချီးပောက်ကွဲမိုင်ကတော့ကမ္ဘာပေါ်မှာတွေ့ရအများဆုံးမိုင်အမျိုးအစားတစ်ခုပါ။မြေကြီးအောက်တွေမှာမြုပ်ထားလေးရှိပါတယ်။အစထွက်လူသက်မိုင်းပောက်ကွဲမိုင်းဆိုတာကတော့ပောက်ကွဲတဲ့အခါမှာအစအနာတွေပြန့်ထွက်သွားတာကြောင့်ထိခိုက်သူကိုယ်တိုင်သာမကဘဲအနီးအနားပတ်ဝန်းကျင်ကတခြားသူတွေကိုပါပြင်းထန်စွာဒဏ်ရာရပြီးအသက်သေစေနိုင်ပါတယ်။အစထွက်လူသက်မိုင်းတွေကတော့ရုပ်ချီးပောက်ကွဲမိုင်းတွေထက်အရွယ်အစပိုကြီးပြီးပောက်ကွဲအားပိုမိုပြင်းထန်ပါတယ်။ထိခိုက်ဒဏ်ရာရရှိမှုဖြစ်စဉ်တွေကိုကြည့်ရင်မြန်မာနိုင်ငံမှာအသုံးပြုမှုအများဆုံးအစထွက်လူသက်မိုင်းအမျိုးအစား၃ခုရှိပါတယ်။ဒုတ်ထောက်မိုင်း၊တိုင်မိုင်းဒီမိုင်းကတော့အစထွက်လူသက်မိုင်းပောက်ကွဲမိုင်းအမျိုးအစားတွေမှာတွေ့ရအများဆုံးမိုင်းအမျိုးအစားဖြစ်ပါတယ်။မြေပြင်ပေါ်မှာတိုက်ကြိုးတွေနဲ့တွေ့တန်းပြီးတော့ထောင်ထားလို့ရှိပါတယ်။ခြေထွက်လူသက်မိုင်းဥတီထားတဲ့လမ်းညာတစ်ခုတည်းကိုပဲအစအနာတွေဖြာထွက်ပောက်ကွဲစေဖို့ဒီဇိုင်းဆွဲပြုလုပ်ထားပါတယ်။ခြေထွက်လူသက်မိုင်းကိုမြေပြင်မှာစိုက်ထားတဲ့ခြေထောက်နှစ်ချောင်းထောက်ပေါ်မှာလဲထောင်ထားနိုင်တယ်လို့သစ်ပင်ပင်စီပေါ်မှာချိတ်ပြီးတော့လဲထောင်ထားနိုင်ပါတယ်။ခုံပြန်ပောက်ကွဲမိုင်းပောက်ကွဲတဲ့အခါမြေပြင်မှာမပေါက်ကွဲပဲခါးလေလောက်ထိမြင့်တက်ပြီးမှလေထဲမှာပေါက်ကွဲလို့ရှိပါတယ်။မိုင်းရဲ့ဘိုးထဲတစ်ခုလုံးကိုမြေကြီးမှာမြုပ်ထားပြီးပေါက်ကွဲမှုကိုတွန်းအားပေးတဲ့မိုင်းထိတ်မှာရှိတဲ့တတုချောင်းလေးတွေကိုသာမြေပြင်မှာဖော်ထားတက်ပြီးမဲ့အလွယ်တကူမြင်နိုင်မှာတော့မဟုတ်ပါဘူး။ရင်ဖြတ်မိုင်းရင်တွေကိုဖြတ်စည်းဖို့အတွက်ရည်ရွယ်ပါတယ်။လူသက်မြေမြုပ်မိုင်းတွေထက်အရွယ်အစပိုကြီးပြီးတော့ပောက်ကွဲအားပုံမပြင်းထန်လေးရှိပါတယ်။ရင်ဖြတ်မိုင်းတွေကိုလမ်းမကြီးတွေလမ်းဘေးပခုံးတွေမှာထောင်ထားလေးရှိပါတယ်။